မြန်မာနိုင်ငံရဲ့သဘာဝတန်းွေနယ်အဝိထယ်ရီရဲ့ပြပတင်ပို့မှုရရှိငွေဟာပိုးကွန်ဝင်းဝေစုစုပေါင်းရဲ့တဝက်လောက်ရှိနေပါတယ်။စီးပွားရေးနဲ့ကုသန်းရောင်းဝယ်ဝင်ငွေဌာနကနေအခုလအတွင်းထုတ်ပြန်လိုက်တဲ့ကုန်သွယ်မှုစီးရင်တွေအရအခုဗဏ္ဍာနဲ့သဘာဝတန်းွေတင်ပို့ရရှိငွေဟာကန်ဒေါ်လာတန်1300ကျော်နဲ့အဝိထယ်တင်ပို့မှုဟာတန်ပေါင်း600နီးပါးဖြစ်ပါတယ်။ပိုးကွန်စုစုပေါင်းတင်ပို့ရရှိငွေကတော့ကန်ဒေါ်လာတန်ပေါင်း3400ကျော်ဖြစ်ပြီး ရန်ကုန်နဲ့အဝိဒ်တဲ့နှမျိုးတင်ပို့ရရှိငွေဟာပို့ကုန်စုစုပေါင်းရဲ့59ရာဂဏန်းကျော်နေပြီးဖြစ်ပါတယ်။ဒါအပြင်အရင်ဘယ်နာနှစ်ကာလတူတဲ့ဒီနှစ်မျိုးရဲ့တင်ပို့ရရှိငွေဟာအခုနှစ်မှာကန်ဒေါ်လာ330ကျော်ပို့မှုရရှိခဲ့ပါတယ်။